ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကျော်စိန်ခံရဲ့ဒီဘက်စာပေတင်စတင်တော့မှာဖြစ်ပါတယ်ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာအိုတိရင်သောကိစ္စအကြောင်းအရာကိုဖြစ်ချင်းသောအကြောင်းအရာကိုကြကြနနာလှုပ်ဖို့ဂိုင်ဖို့အတွက်ကိုစုံစမ်းမယ်လေ့လာမယ်ဆိုပြီးတော့အခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ကိုဘယ်နေရာတော့တော့ဘာပဲလှုပ်လှုပ်အဆင်ပြေဖို့ဘသူနဲ့စကားပြောပြောအစီငေါ်တဲ့ဖို့အဲ့လိုပါမျိုးကိုဒါကိုရဲ့ရင်ထဲမှာမျောလင်းတောင်းတနေပါတယ်မမျော်လင့်မဲနဲ့ဘယ်လိုမှမကြုံလဲဆိုလို့ရှင်တော့တင်းငွေတွေသားသမီးတွေဒီကာလမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးဆောင်ရတဲ့ပုံစံမျိုးကိုပြောသမျှကိုဆိုသမျှကိုကြံရွယ်သမျှအရာအားလုံးဒီချိန်မှာအောင်မြင်မှုတရဘူးဆောင်ရမယ်ခင်ဗျာပဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့အောက်လက်ငယ်သားအတွက်သားသမီးအတွက်ငယ်ရွယ်တဲ့သူတွေအတွက်ကိုပဲကိုယ့်ရဲ့ရင်ထဲမှာပံ့ပိုးဖို့စူဆောင်းပေးဖို့သူတို့အတွက်အကျိုးရှိရာရှိကြောင်းလှုပ်ဖို့ကင်ဖို့အတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာစိတ်ညစ်နေရတတ်ပါတယ်ငယ်ရွယ်တဲ့သူများဖို့ကတော့မြတ်တာစင်မြတ်တာမှကြုံတဲ့အပြင်ကိုအရန်တုံနေအောင်ချစ်တဲ့သူတွေနဲ့ဘဝမှာစုံစည်းရတာမျိုးကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဘေးပတ်ဝန်းကျင်ကိုအကြောင်းပြုပြီးတော့အိမ်တော်ရေးမှာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ဘေးပတ်ဝန်းကျင်ကိုဂရုမစိုက်ပါနဲ့အားလုံးအရအဆက်ဆာရရအဆင်ပြေသွားပါလိမ့်မယ်။ဘေးပတ်ဝန်းကျင်ရဲ့ဇကားတွေကိုနားစွန့်နေမယ်ဆိုလို့ရှင်တော့မိတ်ဆွေရဲ့အိမ်တော်ရေးမှာပို့ပြီးတော့အခက်အခဲတွေကြုံတွေ့ရတတ်ပါတယ်နော်။ဖြူဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ဒီကာလအတွင်းမှာကိုယ့်ရဲ့အိတ်ကထဲမှာရှိတော့ကိုယ့်ရဲ့ပတ်စံအိတ်ထဲမှာရှိတော့အကြီးဆုံးပတ်စံရဲ့နောက်ပိတ်ဆုံးကဏ္ဍများကိုဒီကဏ္ဍအဖြစ်အသုံးပြုမယ်ဆိုလို့ရှိရင်မိတ်ဆွေအတွက်အကျိုးပေးတော့ကဏ္ဍတစ်စုံတစ်ရာဖြစ်သွားပါလိမ့်မယ်။ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့တင်းငွေသားသမီးတွေရည်ရည်အနေနဲ့ကတော့ကလေးများကိုချောကလက်ပေးခြင်းကလေးများကိုချောကလက်နဲ့ပတ်သက်တာတွေကိုလက်ဆောင်ပေးမယ်တခြားတော့နဲ့ပတ်သက်တာလက်ဆောင်ပေးမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ပိတ်နေတဲ့ကံလေးစိတ်ညစ်စရာပူပင်တော့ကအဆသာရအစဉ်ပြေကောင်းမွန်သွားပါလိမ့်မယ်တဲ့ဗျအခုဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တပတ်စာကံကြမ္မာကိုဆက်လက်ဟောကြားပေးမှာဖြစ်ပါတယ်ဒီချိန်မှာတနင်္လာသားသမီးတွေရဲ့ရင်ထဲမှာကိုသွားကျင်သောခရီးကိုမြန်မြန်ဆန်ဆန်လွယ်လင့်တကူရောက်ရှိဖို့အဲ့တော့ကိုသွားကျင်သောအရာတွေအဆင်ပြေဖို့အောင်မြင်ဖို့ကိုဒါကိုရဲ့ရင်ထဲမှာစဉ်းစားတွေးတောနေပါဗျာ။မျောလင်တောင်းတရည်မှန်းချက်ကတနင်္လာသားသမီးတွေရှေ့ဆက်ရမယ့်လမ်းခရီးလူတွေအားလုံးနဲ့ကိုတန်ရုံးစဉ်ကြီးမားတဲ့သူတွေနဲ့ဝေးကွာရမှာခွဲခွာရမှာစသည်အပြင်အဲ့တလို့ဟာမျိုးတွေမဖြစ်အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မျောလင်တောင်းတနေတယ်။နောက်ပြီးတော့စီစီလုံးလုံးဖြစ်ဖို့ကျင်ကျင်နာနာတွေနဲ့ဘဝမှာရှိစေနိုင်ဖို့ကိုပဲဒါကုရဲ့ရင်ထဲမှာမျောလင်တောင်းတနေပါဗျ။မမျောလင်မဲ့ဘယ်လိုမှမကြုံလဲဆိုလို့ရှင်တော့လက်ရှိနေရာမှာအနောက်ရှက်မျိုးစုံကြုံတွေ့ရတတ်ပါတယ်။လက်ရှိနေရာမှာစိတ်အနောက်ရှက်ဖြစ်စရာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ကိုယ့်ရဲ့ဘဝကံကြမ္မာကတော့လူတွေကတော့အားကြတာပေါ့နော်။ကိုယ့်ရဲ့ဘဝကံကြမ္မာကိုအတွင်းကိုကြကြနနမတိဘဲနဲ့အားကြတာ။ကိုယ့်ရဲ့အဘူကိုပဲသိတယ်။ကိုယ့်ရဲ့စိတ်ညစ်စရာကိုပဲသိတယ်။ကိုအောင်မြင်အောင်ဘလို့ကြိုးစားရတယ်။ကိုအချိန်နေလေးတစ်ခုရအောင်ဘလို့လုပ်ရတယ်ဆိုတာမိမိကိုပဲအသိဆုံးအဲ့ဒါကိုပတ်ဝန်းကျင်ကနားမလဲဘူးအဲ့ဒါလို့နားမလဲတဲ့အခက်အခဲတွေကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့ဘဝနောင်ရေးအတွက်ကိုဖြတ်တန်းရမယ်ကိုဘဝကံကြမ္မာကိုသေချာပြန်စဉ်းစားကြည့်ရင်မရေရမသေချာဆန္ဒဝါဝါဖြစ်တယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်စရာတွေဖြစ်တတ်ပါတယ်အဲ့တော့ဘာသာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြန်စဉ်းစားလိုက်မယ်ဆိုလို့ရှိရင်လည်းကျင့်တဲ့စရာလုံးဝမရှိဘူးအဲ့ဒါလို့ဟာလို့အတွက်ကြောင့်လည်းစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တင်းလာသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှိရင်တော့အဝေးတနေရာကနေပြီးတော့မေတ္တာရေးရာအကြောင်းတွေဖန်လာတတ်တယ်အဝေးတနေရာကိုအကြောင်းပြုပြီးတော့ဘဝမှာတိုးတက်ရာတိုးတက်ကြောင်းလမ်းစာတွေပေါ်လာတာမျိုးကြုံတွေ့ရပါလိမ့်မယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တူခိုက်ရန်ဒေါသဖြစ်တဲ့အပြင်ကိုပြဿနာအတွေ့အတွေ့ရန်အဖုံဖုံအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ဒီကာလအတွင်းမှာတဦးနဲ့တူ
yang new season macam hari tu, macam di bo, ye jibar eh. Di kalau tu macam tu ni tu, yang sari, amon ni, new ni, agara ni, ada ni usir eh, dia macam solusian lor. Biro macam hulu babu, jadi nada tu mili. Di kalau tu macam, aduh, ayah alon tu macam cina pun solusian lor. Bawa nong ye tu, sekarang dah siapa jombi apa ni macam dah kah, ini nong siapa pun. ก็ที่วัดนาบาลูที่โรจินเนี่ยตอนนี้นาตาดมีเด็กก็รอยันสอดอยันสกัดแต่ตัวคลีตั้งเอรีเอ็ดเต็งนั่งไม่รูปย่อเลยสกัดแต่ลูกหามิวกูเอ็ดเต็งเก่าเชียนอาเชียนกูด้วยจูบีตัวคะแนนกูจะส่งเดียจุดตัวไปเลยไหมยันนารีบีบีวิเคราะห์ดูเช่นนั้นยาชีวุยเดียร์ยากาโรดีกาลาด้วยมังงาแต่เสียลูกบีเจนตัวมึงงาคนนั้นลูกบีเจนอาเชียนกูยังยังคดีอารมณ์บีบีวี แต่ในหน้าตาตมีเด็กการซาดากองเป็ดตัวอุดีตัวไปเลยไม่ได้เปล่าทุกเสลยแล้วบิดอ่ะเอ็งอาตาตมีมีอะไรเดี๋ยวไปซาการจะมาเอ็งอาตาตมีเรื่อยๆเนี่ยมาเอาไว้ที่นี่ยากันเนี่ยแต่ในกองเสือตัวกองเนี่ยยาชีบุกูเลยมีอะไรต่างๆเลยกูมันลงเงินเนี่ยกูเว้นเว้นเนี่ยกูยาวจูซาแผ่นดีไปไหมเลยยี่สิบตัวมาไม่ได้จ่ายเลยสิ่งเดียวขาดมีอุสุเลยหาไม่ได้กูเอากูยืนมาเส้นรัดบิดอ่ะนี่ไปเลยเออเอ็งโน้ตสูงสูงแค่ตัวเอ็งโน้ต
အခြေအနေတစ်ခုအစိုးဘက်ကိုပြောင်းသွားတာမျိုးအတွေ့အကြုံသာကိုယ့်ရဲ့ရင်းမှာကျင်းနေတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါဒီကာလအတွင်းမှာပေါ့နော်မျောလဲတောင်းတာရည်မှန်းချက်ကတော့မိမိရဲ့ဘဝကံကြမ္မာကိုတဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းဖြစ်အောင်တဖြည်းဖြည်းနဲ့ဘဝရဲ့လမ်းစာလေးတွေပေါ်လာအောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့ဒါကိုယ့်ရဲ့ရင်းထဲမှာမျောလဲတောင်းတာရည်မှန်းတာဆူနေတာပေါ့ပါတယ်အဲ့တော့မမျော်လင့်မဲ့ဘယ်လိုမှမကြုံလဲဆိုလို့ရှင်တော့ကိုသွားခြင်းတော့နေရာရောက်ခြင်းတော့ပန်းနိုင်စသည်အပြင်အဲ့ဒါလိုရည်ရွယ်ချက်တွေကိုခဏမိပြီးတော့နောက်တစ်ကြော့ပြန်ပြီးစူးစမ်းရမယ်ကံကြမ္မာမျိုးတွေနဲ့ကြုံပေးရတတ်ပါတယ်။စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့နေတဲ့ပတ်သက်ပြီးတောရွာနဲ့ပတ်သက်ပြီးအဝေးတနေရာနဲ့ပတ်သက်ပြီးလုံခြုံရမယ့်ဟာတွေအဆက်အသွယ်ကိစ္စအဲ့ဒါလိုမှမှုနဲ့ပတ်သက်ပြီးကိုမှစိတ်တော့ကစိတ်ညစ်စရာဆိုတော့အကြောင်းအရာတွေကြုံပေးရတတ်ပါတယ်။ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကံစားသမားဆိုလို့ရှင်တော့တဘဝစာတတလုံးမခွဲဘူးဆိုပြီးတော့အမုံမဖက်တော့တန်ရောစင်တွေကိုဒီကာလအတွင်းမှာစိတ်ညစ်စရာဖြစ်ပြောင်းသွားတာမျိုးကြုံပြရတတ်ပါတယ်။ကိုကသူ့အပေါ်ဘလောက်ပဲတန်ရောစင်ကျိုးတွေဘလို့ပဲချီတောင်ထားတာဒီကာလအတွင်းမှာအလွန်ထက်တော့ဓာတ်တလဲနဲ့ကြုံပြရတာမျိုးဖြစ်တတ်တယ်။ဒါကတန်ရောစင်ဘိုင်းနဲ့ပတ်သက်ပြီးမြေတားဘိုင်းနဲ့ပတ်သက်ပြီးစိတ်နာစရာစိတ်ကုန်စရာတွေဖြစ်သွားတတ်တယ်။ငငယ်ရွယ်ရွယ်နဲ့နှလုံးသားဒဏ်ရာအနာရယဆိုသောအမာရုပ်ကလေးတွေကျန်သွားတာမျိုးကြုံပြရတတ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေကဒီကာလအတွင်းမှာပုံပြီးတော့ချစ်တာမျိုးနှစ်ပြီးတော့ယုံမိတာမျိုးအဲ့လိုဟာမျိုးတွေမလုပ်တင်ပါဘူးအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးပြက်တနာလေးတိတိလေးရနဲ့ဘာမှမဟုတ်တဲ့တိတိလေးရနဲ့ပြီးတော့အစကြီးကြီးသွားတာမျိုးဖြစ်တတ်တယ်အဲ့တော့ပြက်တနာတွေကသေးမသွားပဲနဲ့ပို့ပြီးတော့ကြီးထွားတာလာတဲ့ပုံစံမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ပြက်တနာနဲ့ပတ်သက်လို့ရှင်ဒီချိန်မှာအမှန်အတိုင်းပြောပါရဲရဲဝံ့ဝံ့ရင်ဆိုင်ပါပြောစရာရှိတာမြင်မြန်ဆန်ဆန်ပြောပါရှင်းစရာရှိတာမြင်မြန်ဆန်ဆန်ရှင်းပါမျိုးတိတ်မထားပါနဲ့လို့အကြံပေးကြပါလေဒါကအိမ်အောင်ရှင်များဖို့ပေါ့နော်ကဲဒီဝါသနာပါလို့ထီလို့ကျင်တဲ့မိတ်ဆွေတွေကတော့ဒီကာလအတွင်းမှာအရန်စိတ်ညစ်စရာကောင်းသောသူတွေရဲ့အမည်နာမကိုအတိတ်ကောက်ချင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍအဖြစ်ပြောင်းလဲသွားပါလိမ့်မယ်တဲ့ဗျာကဲညံတာတွေပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ခရီးသွားလာမဲ့လူကိုလမ်းစေးအဖြစ်ပံ့ပိုးကူညီလှူဒန်းလိုက်မယ်ဆိုလို့ရှင်တော့ကို့ရဲ့အငြင်းခက်တွေအားလုံးပြေပြောင်းပြီးကောင်းကျိုးချမ်းသာဖျားဖျားစတဲ့တပူရရှိသွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့ဗုဒ္ဓဘုသားသမီးများအတွက်တပတ်တာကံကြမ္မာစတင်ဟောတော်မှာဖြစ်ပါတယ်ဗုဒ္ဓဘုသားသမီးတွေရဲ့ယင်ထဲမှာမိသားစုကိုစွန့်ခွာဥစ္စာပစ္စည်းကိုစွန့်ခွာမယ်ဘယ်သူနဲ့မှအယောတဝင်မလုပ်ဘူးကိုယ့်ဘဝကိုရအောင်ဖန်တီးမယ်ဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့အရာအားလုံးကိုစွန့်ခွာမယ်ကိုယ့်အလက်ကိုယ့်ချီနဲ့ကိုယ့်ဘဝကိုကြိုးစားနိုင်အောင်လုပ်မယ်ဟဲ့ဆိုပြီးတော့ဘဝင်လေထပ်ပြီးတော့ကိုအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့တော့အဲ့ဒါကလည်းမှားတယ်ကိုတယောက်တည်းရက်တီလို့မရနိုင်ဘူးမိသားစုအတိုင်းဝိုင်းဆိုတာရှိနိုင်ပါတယ်အဲ့တော့အားလုံးနဲ့အဆင်ပြေအောင်ပြောဆိုသင့်ပါတယ်လို့နေထိုင်သင့်ပါတယ်လို့ဒါကျွန်တော်အကြံပေးခြင်းပါတယ်မမျှော်လင့်ပဲဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့ဒီကာလအတွင်းမှာပျော်စရာရှင်စရာစိတ်ချမ်းသာစရာတွေနဲ့ဇက်တိုက်ကြုံတွေ့ရတတ်တယ်အမားတွေပါတယ်လို့အမှန်တွေလည်းရှိတတ်တယ်အဲ့တော့စိတ်ကိုအလိုမလိုက်နဲ့နှလုံးသားကိုအလိုမလိုက်နဲ့ကိုလှုပ်ရှင်သောအရာတွေကိုအလိုမလိုက်ပါနဲ့လို့အကြံပေးခြင်းပါတယ်စိတ်ညစ်စရာအနေနဲ့ကတော့လက်ရှိနေရာထိုင်ခင်းကိုအကြောင်းပြုပြီးတော့တစုံတဦးတယောက်ကနေပြီးတော့ကိုကိုမနာလိုမရှုစိတ်နဲ့အမျိုးမျိုးပြဿနာရှာတာရန်လောက်တာအဲ့ဒါလို့ဟာမျိုးတွေကြောင့်စိတ်ညစ်ရတာမျိုးကြုံပြရတတ်ပါတယ်။ငယ်ရွယ်တဲ့ဗ
ဟုတ်တော့ဟိုသားသမီးတို့ရဲ့ကန်စတာမှာဆိုလို့ရှင်တော့ကိုယ့်ကိုယ်ကိုဥစားမပေးဘဲနဲ့ကိုယ့်ထက်ငယ်ရတဲ့သူတွေကိုတနာရတဲ့လူတွေကိုငှက်ညားမဲ့သူတွေအတွက်ကိုပဲကိုမှအင်တိုင်းအားတိုင်းဒီကာလအတွင်းမှာစဉ်းစားမိတာမျိုးဖြစ်တတ်တယ်။ကိုယ့်ကိုယ်ကိုမတနာပေးနဲ့လူတစ်ဖက်သားကိုကိုကကိုယ့်ထက်ပိုပြီးတော့ချင့်မြန်လို့တာတနာတာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်။ပညာရေးနဲ့ပတ်သက်လို့ကတော့အခုမကောင်းပေမဲ့နောက်တစ်ချိန်အလားအလာကောင်းသောအခွင့်အကောင်းတွေရရှိပါလိမ့်မယ်တဲ့ဗျာ။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုချစ်တဲ့သူကိုတန်ရောစဉ်ကြီးမားတဲ့သူကိုရင်ထဲမှာနှိမ့်နေအောင်တန်ရောစဉ်တွေ့ပြီးတဲ့သူကိုဆုံးရှုံးအောင်ကြောက်တယ်ဝေးကွာရမှာကြောက်တယ်အဲ့ဒါလို့မဆုံးရှုံးနိုင်ဘူးမပွေဝေးမဝေးကွာနိုင်ဘူးလို့လဲကိုယ့်ရဲ့နှလုံးသားကစန္ဒကိုနှုတ်ကလုံးဝဝင်ဟာပြီးတော့မပြောမိတာမျိုးဖြစ်တတ်တယ်အဲ့တော့မဝေးနိုင်လို့ရှင်တော့ဝေးမဲ့အကြောင်းတွေမပြောပါနဲ့ဝေးမဲ့အကြောင်းတွေမဖန်တီးပါနဲ့မုန်းမဲ့အကြောင်းတွေလည်းလုံးဝမပြောပါနဲ့တုံးနဲ့တူအစဉ်ပြေပြေးနားလေတိခံခွင့်လို့ချင်းနဲ့ရှေ့ဆက်မယ်ဆိုလို့ရှင်တော့ဒီကာလအတွင်းမှာဗုဒ္ဓဟူသားသမီးတွေအိမ်တော်ရဲ့ချီရေးကန်းကြမ်းမာသည်ပန်းခင်တော်လန်းဘာဖြစ်တယ်ညာဖြစ်တယ်ဆိုလဲအဲ့ဒါလိုဟာမျိုးဖြစ်သွားပါလိမ့်မယ်နော်ကဲထီဝသနာပါလို့ထီထိုးကျင်တဲ့ဗုဒ္ဓဘုရားသမီးတွေကတော့ထိုင်ကုန်တွေရဲ့အနီးနားမှာရှားကြည့်ပါမိမိအမြဲထိုင်လေထိုင်တာရှိတော့ထိုင်ကုန်တွေအနီးနားမှာကိုယ့်ကိုအကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ပါလိမ့်မယ်တဲ့ဗျညာနာလေးပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ယရိယာအနေနဲ့ကတော့အသက်ကြီးတဲ့လူကိုလူတူတယောက်ကိုတည်တည်သုံးမျိုးလှူဒန်းလိုက်မယ်လက်ဆောင်ပေးလိုက်မယ်ဆိုလို့ရှင်တော့ညံခက်တွေအားလုံးပြေပြောပြီးကောင်းကျိုးချမ်းသာဖျားဖျားရရှိပါလိမ့်မယ်တဲ့ဗျအခုဆက်လက်ပြီးတော့ဂျာတာပရိသားသမီးတို့အတွက်တပတ်တာကကြမှာကိုဟောကြားပေးတော့မှာဖြစ်ပါတယ်ဂျာတာပရိသားသမီးတွေရဲ့ယင်းထဲမှာမိမိနှလုံးသားကိုမိမိရက်ဆက်စွာစရေပြခြင်းအချက်တော့ကျူးနေဖြစ်မဲ့ကိစ္စကိုငါမလုပ်ဘူးမချစ်တဲ့နဲ့ဟာကိုငါမချစ်ဘူးမလုပ်တဲ့နဲ့ဟာကိုငါမလုပ်ဘူးငါကိုငါအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့အခုယင်းထဲမှာစဉ်းစားတွေးတော့နေပါတယ်အဲ့ဒီစိတ်တက်တွေသူတော်ကောင်းစိတ်တက်ပါပဲအဲ့တော့ရှေ့ဆက်တိုးမယ်ဆိုလို့ရှင်တော့ပြဿနာပေါင်းစုံအချက်တော့ကျူးနေတွေဂျုံတွေးရတတ်တယ်အဲ့ဒီအတွက်ကြောင့်အခုကိုစဉ်းစားထားတော့အတွေးခေါ်သည်ကိုအတွက်နောက်တစ်ချက်တစ်ချိန်ချိန်မှာအင်မတန်ကိုကောင်းမွန်သောအတွေ့လို့ကြောင်းပါပါလိမ့်မယ်မျှော်လင့်တောင်းတရည်မှန်းချက်ကဘာရှိလဲဆိုလို့ရှင်တော့မိသားစုလိုက်ဒီတဲ့ကောင်းတဲ့အေဂျင့်နဲ့နေရာဒီတဲ့ကောင်းတဲ့တာယာတဲ့နေရာဒီတဲ့ဘဝအခြေအနေလေးဖြစ်အောင်ပြောင်းရွှေ့ဖို့လုပ်ကင်ဖို့နေထိုင်ဖို့အစသည့်အဖြစ်အဲ့ဒါလို့ဘဝရည်တည်မှုနဲ့ပတ်သက်ပြီးအားခဲထားတဲ့ကိစ္စတွေအဆင်ပြေပါလိမ့်မယ်ဒါကတော့မျှော်လင့်တောင်းတာမမျှော်လင့်ဘဲဘယ်လိုအောင်မကြုံမလဲဆိုလို့ရှင်တော့ချိုကြံရတာဖြွေတာရတာစူဆောင်းရတာဆိုတဲ့ဟာတွေကကြာသာပြေးသားသမီးတွေရဲ့ဘဝတသက်တာမှတက်လုံးကြုံပါပဲသူတို့ရဲ့ဘဝမှာသူများသုံးတလောက်မသုံးပါဘူးเนาะသူများပျော်တလောက်မပျော်ရဘူးအဲ့တော့ဘဝမှာအထိတ်အကွတ်တွေကြားနေပြီးတော့ရှင်သန်ရတာမျိုးကြုံတွေ့ရတက်တယ်ကိုယ့်ဘာကိုဝမ်းသာလို့ရည်မယ်ဆိုရင်တော့မှပဲထိမ့်ချုပ်ပြီးတော့ရည်ရတာမျိုးထိမ့်ချုပ်ပြီးတော့ပြောရတာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့အဆဆအယယာမှာချိုကြံချွေတာထိမ့်ချုပ်ရတာတွေနဲ့ပဲအချိန်ကုန်တာမျိုးဖြစ်တတ်ပါတယ်ဘလောက်ပဲစူးစမ်းစူးစမ်းအပူတွေကကိုယ့်အပူမျိုးပဲနဲ့သူများအပူတွေကိုရွက်ထားသလိုမျိုးအဲ့လိုဟာမျိုးတွေနဲ့ကြုံပေးရတတ်တယ်ဒါကဂျာတာပရိသားသမီးတွေပေါ့နော်အဲ့တော့ဂျာတာပရိသားသမီးတွေဒါကမမျှော်လင့်ပဲကြုံဆုံရမယ်ကံကြမှာမိမိရင်ထဲမှာလူတိုင်းအပေါ်ကိုစေတနာမြတ်တာအဲ့တော့အဲ့လိုဟာမျိုးစိတ်ကောင်းနှလုံးကောင်းတော့ဂျာတာပရိသားသမီးတွေကဘယ်သူမှလိုက်လို့မမိတာမျိုးဖြစ်တတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့ကြံစီသမျှတွေလွဲချော်တယ်စိတ်ကူးသမျှတွေရည်ရွယ်သမျှတွေဘာတစ်ခုမှအဆင်မပြေတာမျိုးကြုံပေးရတတ်တယ်အဲ့တော့အကြံဉာဏ်ကောင်းတွေကိုကြကြနနထုတ်သုံးလိုက်မယ်ဟေ့ဆိုလို့ရှင်တော့မိတ်ဆွေတို့အတွက်စိတ်ညစ်စရာလည်းမလာပါဘူးအခက်ခဲဆိုတာလည်းမရှိနိုင်ပါဘူးအဲ့တော့အကြံဉာဏ်ကောင်းတွေထုတ်တတ်ဖို့လိုပါတယ်။ခေါင်းရည်ထားမယ်၊စိတ်ရည်ထားမယ်၊အစဉ်လာရှိလားဆိုတဲ့ဥစ္စာကိုကိုယ်ကစတဲ့နာစဉ်းစားရမယ်နော်။အလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်ဒီလုပ်ငန်းလုပ်မယ်၊ငါအစဉ်လာရှိလား။အဲ့တော့ဒီလုပ်ငန်းလုပ်လို့ချမ်းသာသွားတဲ့လူတွေရှိလား၊အောင်မြင်သွားတဲ့လူတွေရှိလား၊ကြာဆုံးသွားတဲ့လူတွေဘယ်နှဦးရှိသလဲ။အဲ့လိုဟာမျိုးကိုလေ့လာရမယ်နော်။အဲ့တော့အင်မတန်ပါနတ်ဖို့အရေးကြီးပါတယ်။နေရွယ်တဲ့ဂျာတာတွေတာသမီးလိုမှဆိုလို့ရှိရင်တော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ဂျုံနဲ့အပြင်ကိုစာချုပ်စာတမ်းစာရွက်စာတမ်းတစ်ခုခုကြောင့်ကိုယ်မှစိတ်တော့ကရောက်เสียစိတ်ညစ်เสียဖြစ်ကြောင်းတော်တာမျိုးကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အဝေးတနေရာကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ရဲ့ချစ်ချင်းမြတ်တာတွေနဲ့ပတ်သက်လို့ရှိရင်အကြောင်းတစုံတရာအပြောင်းလဲတွေဖြစ်တတ်တယ်။အဝေးတနေရာကိုအကြောင်းပြုပြီးတော့ပြောင်းလဲမှုတွေလာတတ်တယ်။အဲ့တော့ကိုယ့်ဘက်ကလိန်မာပါနတ်စွာနဲ့ပြောဆိုပါဆက်ဆံပါလို့အကြံပေးကြပါတယ်။ကောင်းတော့ပြောင်းလဲခြင်းပါပဲနော်။အဲ့တော့အရန်ကြီးစိုးသွားမဲ့အိမ်တော်ကြီးတော့မဟုတ်ပါဘူး။အရန်ကြီးအစိုးဘက်ကိုမပြောင်းနိုင်ပါဘူး။ဒီဝဒနာပါလို့ထီထိုးခြင်းနဲ့ဂျာတာပရိသားသမီးတွေကအိယာရဲ့အနိနာမှာရှားကြည့်ပါမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစ်ခုကျင်းတွေကိုတွေ့ပါမြင်ပါလိမ့်မယ်တဲ့ဗျာညာနာလေးပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့မိမိအိမ်မှာရှိသောအိုးအဟောင်းအိတ်အဟောင်းမှာငါမှာတွေ့ကြုံနေရသောညံ့ခတ်တွေအားလုံးဤအိုးနဲ့တူပါသွားစေဤအိတ်အဟောင်းနဲ့တူပါသွားစေဆိုပြောပြီးတော့အဲ့ဒါကိုရည်တဲ့လို့အမိုက်ပုံးလို့အဲ့လိုဟာမျိုးပြစ်ပလိုက်ပါအဲ့လိုပြစ်လိုက်သောအချိန်ကနေစတင်ပြီးတော့ကိုယ့်ရဲ့ကံကြမ္မာညံ့မာရေးစိတ်ညစ်စရာပူပင်တော့ကစီးပွားရေးအခက်အခဲအကုန်လုံးညက်ခက်ဒီအားလုံးပြေပြောက်သွားပါလိမ့်မယ်တဲ့ဗျာ
ကဲကူဆက်လက်ပြီးတော့တောက်ကြသားသမီးတို့အတွက်တပတ်တာကတည်းကတောက်ကြသားသမီးတွေရဲ့ယင်ထဲမှာတစ်သက်လုံးစူးစမ်းတာတစ်သက်လုံးလှုပ်လာတာအခုချိန်ထိဘာမှမစူးမိဘူးရင်းနှက်စရာမရှိဘူးလို့ကိုယ့်ရဲ့စိတ်ထဲမှာအဲ့ဒီအကြောင်းအရာကိုအခုယင်ထဲမှာရေးစားသလိုစားလောင်တယ်အဲ့ဒီအတွေးတွေနဲ့ပဲကိုယ့်ကိုယ်ကိုနှိမ့်ဆက်နေတာမျိုးတွေဖြစ်နေတတ်တယ်မျောလင်းတောင်းတရည်မှန်းချက်ကတော့ကိုယ်တန်ရုံးစဉ်ကြီးမားတဲ့သူတွေကိုတက်တောင်တက်တာနဲ့မပူမပင်ရပဲအခက်အခဲမရှိအောင်ကူညီဖို့ကိစ္စတွေကိုဒါကိုယ့်ရဲ့ရင်ထဲမှာမျောလင်းတောင်းတနေတယ်တောင်းကြသားသမီးတွေကထူးဆန်းတာကဘယ်သူ့ကိုမှဒုက္ခမပေးဘူးအဆင်မပြေတော့မှပဲတယောက်တည်းကြိတ်ပြီးတော့ခံစားတတ်တဲ့လူစားမျိုးလို့ပြထားပါဗျာအဲ့တော့ရှေ့ဆက်ပါအောင်အဲ့တိုင်းပဲရှေ့ဆက်ပါသူများအတွက်ကိုအရန်ကြီးမစင်စားပါနဲ့ကိုယ့်ကိုယ်ကိုကောင်းအောင်လဲကြိုးစားပါကိုယ့်အတွက်ကိုလည်းနည်းနည်းလောက်ပြန်ခဲ့ကြည့်ပါလို့အကြံပေးချင်ပါတယ်မမျှော်လင့်မဲ့ဘယ်လိုအောင်မို့ကြုံမလဲတဲ့ပေးရမယ့်ကိစ္စရမယ့်ကိစ္စအဲ့လိုဟာမုန်းနဲ့ပတ်သက်ပြီးအခက်ခဲကြုံမယ်မနိုင်ဝန်ထမ်းရတဲ့အလုပ်တွေမကျွမ်းကျင်သောအလုပ်တွေကိုအစာပြိုးမိတဲ့အမျိုးငါဘလို့အဆုံးတက်မလဲဆိုပြီးတော့အဲ့ဒီအတွေးတွေနဲ့ကိုယ့်ကိုယ်ကိုစိတ်ညစ်စရာဖြစ်ပြောင်းသွားတာမျိုးဖြစ်တတ်တယ်နောက်ထပ်စိတ်ညစ်စရာတွေဘာတွေလာနိုင်သေးလဲဆိုလို့ရှိရင်စိတ်လေစိတ်လေနေကြုံနေလုံးကမြအမားတွေပဲကြုံတတ်တယ်အားငယ်တတ်တယ်စိတ်အားငယ်တတ်တယ်စသည့်အပြင်အဲ့ဒါလိုဟာမှုတွေအတွက်ကြောင့်တောက်ကြသားသမီးတွေကအဲ့တော့ကိုယ်အတွေးနဲ့ကိုယ့်ဘာကို၆လန်တာမျိုးကိုယ်အတွေးရကိုယ့်ကိုနှိမ့်ဆက်တာမျိုးတွေကြောင့်စိတ်ညစ်စရာအဖြစ်ပြောင်းသွားတတ်တယ်အဲ့တော့ကြံထားပြီးတော့မတွေးနဲ့ဒီစပင်းတွေကဘယ်ရထွက်တာတော့အဲ့တော့ဒီစပင်းတွေကအပေါ်မထွက်ဘဲနဲ့အောက်ကိုဆင်းသွားရင်ဘလို့ကြီးဖြစ်သွားမလဲအဲ့ဒါမျိုးတွေလျှောက်တွေးတာပေါ့နော်ကြာသားအဲ့ဒီတောက်ကြသားသမီးတွေကသူကသူများမတွေးတဲ့အတွေးတွေကိုရှောက်ပြီးတွေးတတ်တယ်အဲ့ဒီအတွက်ကြောင့်တချို့လူတွေကသူ့ကိုဟိုကောက်လို့လို့အကြောင်းတောင်းတောင်းလို့လို့အဲ့ဒါလိုဟာမျိုးအထင်ခံရတာအပြောခံရတာမျိုးဖြစ်တတ်တယ်သူ့ရဲ့အတွေးကဘယ်သူနဲ့မှမတူအောင်တွေးခေါ်တတ်တဲ့အတွက်ကြောင့်အင်မတန်ထူးဆန်းတဲ့အတွေးခေါ်ပါပဲနော်ငယ်ရွယ်တဲ့တောက်ကြသားသမီးတို့ရဲ့ကန်စတာမှာဆိုလို့ရှိရင်တော့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးအဝေးတနေရာနဲ့ကြုံဆုံရတာမျိုးဖြစ်တတ်တဲ့အပြင်ကိုယ့်ရဲ့ဘဝမှာဝိဇ္ဇာတွေသူတော်စင်တွေကူညီမဆလိုက်တယ်လို့မျိုးထူးထူးခြားခြားကောင်းသောဘက်သို့ပြောင်းလဲသွားတာမျိုးဖြစ်တတ်ပါတယ်ဘဝအခြေအနေတစ်စစ်ချိုးဒီကလာပြမှာအပြောင်းလဲတွေကြုံပြရတတ်တယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့မိသားစုကိုကြောခိုင်းပြီးတော့အဝေးတနေရာကိုသွားဖို့ကိစ္စအဲ့ဒါလိုအကြောင်းတွေဖန်လာခဲ့လို့ရှိရင်ကြာကြာနာနာစိတ်မဆိုးပဲအမုန်းစကားမပါပဲနဲ့တူဦးပေါ်တူခွင်လို့ပြီးတော့နားလဲပြီးသူ့ဘက်ကသူ့နေရာလေးရဝင်ပြီးတော့စာနာစိတ်ကလေးနဲ့တွေးပြမယ်ဆိုလို့ရှိရင်တော့အိမ်တော်ကြီးလည်းအဆင်ပြေမယ်ရေရှည်အတွက်ဝေးစရာအကြောင်းတွေလည်းမရှိတော့ပါဘူးအဲ့တော့ဒီဝဒနာပါလို့ထီလို့ကျင်တဲ့တောက်ကြသားသမီးတွေကတော့ကိုယ်ွယ်စရာပုံတော်တွေရဲ့အနီးနားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတွေအကျိုးပေးသောကဏ္ဍတစုံတွေကတွေ့ပါလိမ့်မယ်ညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အတွက်ကတော့အဝါရောင်ဖျောင်းနိုင်လေးတွေတရက်ကိုတစ်တိုင်းတစ်တိုင်းကိုယ့်ရဲ့တည်တည်ထုံးပြလိုက်ပါအဲ့တော့ကိုယ့်ရဲ့မပြေခင်မှာပဲကိုယ့်ရဲ့ခံစားနေရသောဖြစ်ပေါ်နေသောစိတ်ညစ်စရာပူပင်သောကအခက်အခဲတွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာအဲ့တော့ကိုယ့်ရဲ့ပြည့်အောင်တော့ထုံးပြပါကိုယ့်ရဲ့ကြော်တာနဲ့ကိုယ့်ရဲ့ညံနေအလင်းတွေပွင့်သွားမယ်ပိတ်ဆို့နေတဲ့အရာတွေအားလုံးဝင်လန်းကောင်းမွန်ဘက်ကောင်းမွန်တဲ့ဘက်ကိုပြောင်းသွားပါလိမ့်မယ်လို့ပြောရင်တောက်ကြသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပြစေအခုဆက်လက်ပြီးတော့စနေသားသမီးများအတွက်တပတ်တာကကြမှာကော်ပီတွေအေးသွားပါမယ်ကဲစနေသားသမီးတွေကတော့အခုဒီကာလအတွင်းမှာမိတ်ဆွေပေါင်းသင်းကြမှာဂုံငွေအောင်ကြိုးစားမယ်။တငယ်ချင်းမိတ်ဆွေပေါင်းသင်းနေကြလူပုံလဲကြမှာကိုယ့်ရဲ့ဘဝကံကြမှာကိုဘသူမှလိုက်လို့မမီအောင်အားကြလောက်ဒီအထိကြိုးစားမယ်ဟဲ့ဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတောနေပါတယ်။မျောလင်းတောင်းတရည်မှန်းချက်ကတော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်စသည့်အပြင်မနိုင်ဝင်ထမ်းရတဲ့ကိစ္စတွေမကြုံကြဘူးအဲ့လိုအဖြစ်ဆိုးမျိုးတွေနဲ့မကြုံအောင်ငါဘယ်လိုလုပ်မလဲဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလင်းတောင်းတာနေပါလေမြေကိစ္စစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ပတ်သက်လို့ရှင်ရင်လေဒီကာလအတွင်းမှာအဆင်ပြေဖို့ကိုယ့်ရဲ့ရင်ထဲမှာအားခဲမျောလင်းထားတာမျိုးဖြစ်တတ်ပါတယ်မမျောလင်းမဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုနဲ့ဘဝမှာရက်တည်ရတဲ့အပြင်အခြေအနေကောင်းနှစ်ခုနဲ့ကြုံဆုံရတာမျိုးကြုံပေးရပါလိမ့်မယ်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေကတော့ဒီကာလအတွင်းမှာအထူးကျန်တာမျိုးတွေကြုံပေးရပါလိမ့်မယ်စင်ရစရာအနေနဲ့ကတော့ကို့မှာရှိသောပတ်စံကိုမကုံသိနေတာမကုံအောင်ချိုးချမ်းမယ်ချွေတာမယ်စူဆောင်းမယ်အရင်တော့သုံးပလိုက်စားပလိုက်အဲ့ဒါအခုအဲ့ဒီစကားတွေမထွက်တော့ဘူးကို့ရဲ့နှုတ်ကလည်းမထွက်ဘူးသူများတွေအဲ့ဒါလို့သုံးနေရင်လည်းကို့ရဲ့ရေထဲမှာကြည့်မရဘူးเนาะအဲ့တော့ဒီချိန်မှာကို့ကိုယ်ကိုကက်စင်းနေတာပေါ့ကို့စားမယ်အစားစားတော့မှနှမျောတယ်မကုံသိနေတာမကုံအောင်ချိုးချမ်းမယ်ချွေတာမယ်စူဆောင်းမယ်ဆိုတော့အတွေးတွေနဲ့အခုကို့ကိုယ်ကိုနှိမ့်ဆက်ခြင်းနှိမ့်ဆက်တဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုး
ဖြစ်တတ်ပါတယ်သုံးပေါ့ဗျာသုံးနေဝင်နေပဲเนาะများများသုံးရင်များများရှာနိုင်မယ်နည်းနည်းပဲသုံးရင်နည်းနည်းပဲရှာနိုင်ပါလိမ့်မယ်เนาะကျွန်တော်ကတော့များများသုံးတယ်များများသုံးတယ်ကောင်းကောင်းရှာတယ်ကဲငွေရတဲ့စနေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ကိုကိုကိုလှပအောင်ငါဘယ်လိုလုပ်ရင်ကောင်းမလဲเนาะအဲ့တော့ကိုကိုကိုလူလူတင်ရှင်ဟိုဒီလေးဖြစ်အောင်ကြည့်လို့ကောင်းအောင်စသည်အပြင်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးဒါလှုပ်ချင်တာအဲ့တော့ကိုတဘွားစာအတွက်လဲသူကလုပ်ငန်းလေးတစ်ခုနဲ့ဘဝမှာငငယ်ရွယ်ရွယ်နဲ့စတင်ချင်တာအောင်မြင်အောင်လုပ်ချင်တာเนาะအဲ့တော့ဆန္ဒမစောပါနဲ့ဆန္ဒစောတယ်ဆိုတာကပညာသင်ချိန်မှာပညာသင်မယ်စီးပွားရှာချိန်မှာစီးပွားရှာမယ်အဲ့ဒါလိုဟာမျိုးသူ့အစဉ်လေးနဲ့သူ့ဘာလို့ထားပါအစောကြီးကြိုပြီးတော့အပြိုမဖြစ်ခင်ကအပြိုဖြစ်ချင်လို့မရဘူးလေเนาะသူ့အချိန်ခါဆိုတာသူ့ဟာနဲ့သူရှိတယ်အဲ့တော့သူ့အချိန်နဲ့သူ့အခါရောက်လာရင်တော့မလွဲမသွေကြုံဆုံးရမှာပဲစူးစမ်းရမှာပဲဖြစ်ရမှာပဲအဲ့တော့သူကိုကစောပြီးတော့ဘာမှမလို့ခြင်းနဲ့ဘာမှမဖြစ်ခြင်းနဲ့เนาะကဲအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်ကစန့်ကျင်ဘက်လိင်ကိစ္စတွေနဲ့ပတ်သက်ပြီးအဆွေခမုန်းဖွဲ့တဲ့ကိစ္စအပျော်ပါမမောတဲ့ကိစ္စအဲ့ဒါလိုဖာမှုနဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးဖြစ်တတ်တယ်တခါတခါကျနေလဲလှုပ်ချင်တာလှုပ်တာငါလဲလှုပ်ချင်တာလှုပ်မယ်ဟဲ့ဆိုပြီးတော့လေဒါအစင်မပြေမှုတွေဖြစ်တတ်ပါတယ်ဒါကအိမ်အောင်ရှင်နေဖို့ပေါ့နော်အဲ့တော့အိမ်အောင်ရှင်နေဒီကာလအတွင်းမှာစမ်းပွင့်ခြင်းအဲ့ဒါလိုဖာမှုတွေဖြစ်တတ်တယ်အဲ့လိုပွင့်ရင်ပွင့်ရင်းနဲ့ပြဿနာတွေတက်ထတာမျိုးတွေလည်းဂျုံတွေးရတတ်ပါတယ်ထီဝါဒနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့ငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့လူတွေရဲ့အမည်နာမကိုနည်းနည်းလေးပြန်သတိရလိုက်ပါအဲ့ဒီအမည်နာမမျိုးတွေကိုယ့်အတွက်ကောင်းကျိုးပေးသောအမည်နာမမျိုးဖြစ်သွားတတ်တယ်အဲ့ဒါကဒီကနန်းနဲ့ပတ်သက်တဲ့အတိတ်နိမိတ်ပါပဲကဲညနာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့မိမိအကြိုက်ဆုံးဖင်းလျာတစ်မျိုးမျိုးကိုကိုယ်စေတနာရှိတဲ့သူကျွေးကျင်တဲ့သူကိုလက်ဆောင်ဖြစ်ကျွေးလိုက်ပါပေးလိုက်ပါလှူဒန်းလိုက်ပါအဲ့ဒါလိုမျိုးပေးကမ်းလိုက်မယ်ဆိုလို့ရှင်တော့ကိုယ့်ရဲ့အငြင်းခက်တွေအားလုံးပြပြပြီးလက်လာပါလေတဲ့သူမတူအောင်ရှင်လန်းသွားပါလိမ့်မယ်လေဗျဝဝလင်းလင်းစားနိုင်အောင်ရရရရပေးလိုက်ပါဗျကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုစိတ်မြဲပါစေကျွန်တော်ကျော်စင်းဖန်ပါကျွန်တော်ရဟောပြောမှုကတော့ဒီရင်ဟောပြောတဲ့အချိန်ကတော့နေ့လေ7နာရီကနေညနေ3နာရီပြည့်မှဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ရ3992830358ဆိုတဲ့ဖုန်းနံပါတ်အဲ့ဒီဖုန်းကိုဖွင့်ထားပါလေကျန်တဲ့အချိန်မှာတော့လုံးဝပိတ်ပါတယ်ဘာကြောင့်မလို့ဖုန်းဆက်တဲ့သူတွေအများများလို့ဗီရင်မေးမယ်ဆိုလို့ရှင်လေဟယ်လိုဆိုပြီးဖုန်းဆက်ပါကျွန်မကျွန်တော်ဗီဒီယိုမေးချင်တယ်ဆရာနာမည်လေးမှတ်ပေးပါအဲ့ဒါလိုဟာမျိုးပြောပါအဲ့တော့ကျွန်တော်ကိုအရင်အရေးရှိနေကျွန်တော်ကွက်ဆိုချလိုက်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကအချိန်ကအရင်တန်ဖို့ရှိပါတယ်အဲ့ဒါကြောင့်မို့လို့နော်အချိန်လေးကိုလုပြီးတော့လုပ်ရတဲ့အပိုင်းတွေအများကြီးရှိတယ်။နောက်ပြီးတော့ညံပူဇော်ကတော့ကျွန်တော်ဗီဒီယိုဟောကောင်းလိုင်းတူကို1000ယူပါတယ်။ LINE ပေါ်မှာဒီ online ကနေပြီးတော့ဗီဒီယိုမေးတဲ့သူတွေကတော့1000ယူတယ်1500ယူတယ်1100ယူတယ်1500ယူတယ်အဲ့ဒါလိုဟာမျိုးတိုးတိုးသွားတယ်နော်အဲ့ဒီလိုဟာမျိုးတော့ရှိတယ်အဲ့တော့7နာရီရနေပြီးတော့7နာရီရနေနေ့လေ7နာရီတိတနာရီတိကျွန်တော်နာမည်စင်းကောက်တယ်အဲ့တနာရီအတွင်းမှာနာမည်စင်းကောက်တယ်ကောက်လဲပြီးလဲပြီးရောပြီးပြီဆိုတာနဲ့ကျွန်တော်တောက်လျှောက်အဲ့တော့ပထမဦးဆုံးနာမည်စင်းပေးတာလို့ဖုံးမြတ်ခေါ်ဒုတိယဖုံးမြတ်ခေါ်တတိယဖုံးမြတ်ခေါ်အဲ့ဒါလိုဟာမျိုးခေါ်ပြီးတော့ကျွန်တော်ဟောပြောပေးတာဖြစ်ပါတယ်ကဲကျွန်တော်မိတ်ဆွေတွေအားလုံးချမ်းသာကိုယ်စိတ်မြဲပါစေနောက်ပြီးတော့အိမ်အောင်ရေးကိစ္စတွေအိမ်အောင်ရေးကိစ္စတွေမှာအပေါင်းလုတ်ပေးတယ်အကွဲလုတ်ပေးတယ်အဲ့အဲ့ဒါလိုဟာမျိုးတွေလုတ်ပေးတဲ့အခါမှာပုံပို့တယ်ဒီပုံလေးတွေပို့လိုက်တယ်ပို့ပြီးတော့အောက်ကနေပြီးတော့နာမည်ဘယ်သူဘာဖြစ်ချင်တယ်အဲ့ဒါလိုဟာမိုးလေးတွေပြောပြပါတချို့ကပုံပို့တယ်ပုံပို့ပြီးဘာမှလည်းမပြောဘူးတချို့ကလည်းပုံတွေပို့လိုက်တယ်ပို့တယ်ပြီးကျွန်တော်ကထုတ်တယ်ပတ်စံလည်းလွှဲပြီးနောက်နေဖုံးပြန်ဆက်ဆိုမဆက်ဘူးအဲ့ဒီပုံတွေကျွန်တော်ဘာလုပ်ရမှန်းမသိဘူးเนาะလူများတော့မမှတ်မိဘူးလေကွဲရကွဲပေးရမှာလားပေါင်းပေးရမှာလားသိအောင်လုပ်ပေးရမှာလားဆက်ငယ်ဆက်ငယ်ဖြစ်အောင်လုပ်ပေးရမှာလားဘဝပြည့်အောင်လုပ်ပေးရမှာလားဘာလုပ်ပေးရမှာမသိတော့ဘူးအဲ့တော့ဒီတိုင်းလေးသိမ့်ထားရတဲ့ဟာတွေအများကြီးရှိတယ်เนาะအဲ့ဒါကြောင့်မလို့ပုံပို့ပြီးရင်ဒီနေ့ပုံပို့ပြီးရင်နောက်တစ်နေ့ကျရင်ဟယ်လိုဆိုပြီးတော့ဖုန်းဆက်ပြီးတော့ပေးပါအဲ့တော့ Viber ပို့တာလား Messenger ပို့တာလား Messenger ကနှစ်ခုရှိတယ်အင်္ဂလိပ်လိုကျော်စင်းရှိတယ်မြန်မာလို Page ဆရာကျော်စင်းရှိတယ်နောက်ပြီးတော့ဖုန်းနံပါတ်မှာကျွန်တော်ရဲ့ဖုန်းနံပါတ် 3992530358 အဲ့ဒီဖုန်းနံပါတ်မှာသူက Viber ရှိတယ်အဲ့ဒီ3မျိုးသုံးပါလေနော်နောက်ပြီးတော့အဲ့ Messenger တွေ Viber တွေကစာရေးတယ်ဟယ်လိုဆရာနေကောင်းလားဘာလုပ်နေလဲထမင်းစားပြီလားအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘာမှပြန်မဖြေဘူးသူ့ကိုအတိအမှတ်ပြုတဲ့အနေနဲ့လက်မလေးပဲကျွန်တော်နှိပ်ပေးလိုက်တယ်နော်အဲ့တော့အဲ့ဒီမှာသူကအတန်ဖိုင်နေပို့တယ်ကျွန်တော်နားမထောင်ပြဘူးဘာကြောင့်နားမထောင်တာလဲဆိုလို့ရှိရင်အများကြီးပဲကျွန်တော်ဖြွင့်လိုက်ပြီဆိုတာနဲ့အဲ့ဒီကလောင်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 တုံတုံတုံနဲ့အများကြီးတက်လာတယ်ဘယ်လိုလုပ်ပြီးနားထောင်နိုင်မလဲဗျာအဲအဲ့ဒါကြောင့်မလို့ကျွန်တော်ကကြည့်လိုက်တဲ့ဘေးတွေမေးမဲ့သူလားမမေးမဲ့သူလားမမေးမဲ့သူဆိုကျွန်တော်စိတ်ဝင်စားဘူးလုံးဝလည်းစကားလည်းမပြောဘူးဘေးတွေမေးမဲ့ဆိုကျွန်တော်ယဉ်နေတဲ့ခုံပဲအဲ့တော့ကျွန်တော်ယဉ်ခုံအောင်လုပ်ပါနော်ဘေးတွေမေးမဲ့ကိစ္စဆိုရင်ကျွန်တော်စိတ်ဝင်စားတယ်ဘေးတွေမေးမဲ့ကိစ္စမဟုတ်ရင်ကျွန်တော်စိတ်ဝင်စားဘူးကျွန်တော်အမျိုးဖြစ်နေပါစေ
ပတ်စံရမှာကျွန်တော်စကားပြောတယ်ပတ်စံမရရင်ကျွန်တော်စကားမပြောဘူးเนาะအဲ့တော့ငွေမဲ့တာမဟုတ်ပါဘူးကျွန်တော်မန်နီယာတီကဘာကြောင့်လဲဆိုအခုကျွန်တော်ရဲ့ BMW ကအေဂျင့်မဖြစ်နေတစားဒီအဲ့ဒီဥစ္စာကလပ်ပြားလေးပါလေးပြန်လဲရမယ်အဲ့မှာလည်းခေါင်းရှုပ်တယ်နောက်ထပ်ဆိုင်ကယ်တစ်စီးဝယ်ဖို့တွားကြည့်တယ်စိတ်တိုင်းမကြောက်ဘူးအဲ့တော့လက်ရှိဆိုင်ကယ်ကလည်းတိတ်ပြီးတော့စီးရတာမကြိုက်ဘူးအခုစီးနေတဲ့ဆိုင်ကယ်ကိုဆိုင်ကယ်ကတော့နောက်ထပ်တစ်ပတ်လောက်နေမှစီးလို့ရမယ်အဲ့လိုမျိုးပေါ့နော်အဲ့တော့အဲ့ BMW ကိုအဝေးတနေရာတွားမှာပဲစီးတော့မယ်ဒီကြားထဲမှာပိန့်ထားမယ်ဒီကြားထဲမှာစီးလဲစီးစားလဲချိုးမယ်အဲဆိုင်ကယ်လေးတစ်စီးကျွန်တော်ထပ်ပြီးတော့ရှာမယ်အဲ့ဒီအတွက်ကြောင့်အနည်းဆုံးပိန့်35 40လောက်တော့သုံးမယ်လို့စဉ်းစားထားတယ်အဲ့အဲ့ဒါလေးကောင်းကောင်းလေးညဉ့်ပါဝါလေးရလဲအလက်စားလေးပေါ့နော်အဲ့ဒီလိုဟာမျိုးလေးကောင်းကောင်းလေးသုံးမယ်လို့စဉ်းစားထားတယ်အဲ့အဲ့ဒါတော့ဝင်တော့ပဲသုံးမယ်ပေါ့နော်အခုဒီနစီးရတော့ license ပိန့်ဆိုတော့နှမျောတယ်သူတို့စီးရတာလေအပြီးတော့ကျွန်တော်ရဲ့အချင်းကကလပ်ကိုခဏခဏဆွဲတယ်ကလပ်ကိုဆွဲတယ်မှီးထားတယ်ကလပ်ကိုဆွဲတယ်မှီးတာအဲ့ဒီအချင်းကြောင့်ကလပ်ပြားတွေခဏခဏလဲရတယ်အဲ့တော့ဖန်ကနေပြီးတော့ဖန်ကဆိုင်ကယ်ဝယ်မယ်ဆိုအဲ့ဒါဘသူရှိရလဲလို့မေးလိုက်အဲ့ဒီဆိုင်ကယ်ကိုကျော်စင်ရင်ဘေးဒင်းစရာကျော်စင်ရင်ဟင်းရှိရဆိုလို့ရှင်အဲ့ဒါဆိုလို့ရှင်ဂျင်းတည်ကလပ်ပြားတော့လဲလိုက်ညာသူကဒီလိုမျိုးပေါ့နော်အဲ့တော့ကျွန်တော်ကကလပ်ကိုအရင်ကစားတယ်နောက်ပြီးတော့ကလပ်ကလည်းညှော်ထားတဲ့အပိုင်းလေးတွေကျွန်တော်ရှိတယ်နောက်ပြီးကလပ်ကိုခဏခဏဆွဲတဲ့အချင်းရှိတယ်အဲ့ဒီပုံစံမျိုးအဲ့ဒါကြောင့်ကျွန်တော်စီးတဲ့ဘိန်းတွေကလပ်ပြားခဏခဏလောက်ရတယ်အထိုင်နေပြန်လောက်ရတယ်ကလပ်ပြလဲရတယ်ကလပ်ပြခဏခဏထိတယ်ပေါ့နော်အဲ့ဒီအကျင့်လေးကိုတော့တော်တော်ပြင်ရမယ်ဗျကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးနော်လူရဆန္ဒအားလုံးပြည့်စုံပါစေကျွန်တော်အားရင်အားတယ်လို့ပေါ့နော်ရရပိုင်းနဲ့ပတ်သက်ပြီးလို့အခမဲ့တင်ပေးပါရတယ်အဲ့ဒီမှာအသေးချာနားထောင်ပါသူဘာလို့ဆိုလိုတာလဲဆိုတဲ့အားလေးကိုနားလည်အောင်နားထောင်ပေးပါနော်နောက်ပြီးတော့တချို့ဟာတွေကနည်းနည်းလေးမြုပ်ွက်လေးတွေထားတယ်မြုပ်ွက်ထားတယ်ဆိုတာဘာလဲဆိုလို့ရှိရင်ဥပမာပေါ့ဗျာကိုနဲ့ကြည့်မရတိုင်းကြည့်မြရတဲ့လူကိုခွဲမယ်ဆိုလို့ရှင်တော့အဲ့ဒါတဘာဝမကြဘူးเนาะကိုယ့်ရဲ့ယောက်ျားကမရင်ငယ်နေတယ်အဲ့တော့ကိုယ်ကလည်းကောင်းကောင်းမွန်မွန်ရှာမကြွေးဘူးကိုမှမရင်ငယ်နဲ့သွားပြီးတော့ပျော်ပါနေတယ်ဒီမှာသားသမီးတွေကစားမဲ့မဲ့တောက်ရမဲ့အဲ့ဒီလိုဟာမျိုးဆိုလို့ရှင်တော့အဲ့ဒီမရင်ငယ်နဲ့ကိုယ့်ယောက်ျားကိုခွဲအောင်လုပ်ပေးရမယ်ကိုသမီးလေးကအိမ်တော်ရှိတဲ့လူကြီးတစ်ယောက်နဲ့ညီတယ်အဲ့ဒီအိမ်တော်ရှိတဲ့လူကြီးကိုပဲခင်တွယ်နေတယ်ကိုသမီးပြိုလေးပြမေးလုတဲ့သူဖေးလုတဲ့သူကပဲစိတ်ချမ်းသာပါမလဲအဲ့တလိုမျိုးဟာတွေဆိုလို့ရှင်တော့ခွဲပြီးလို့ကောင်းတယ်နော်ကိုကယူသွားပြီကိုမကြိုက်လို့ယူသွားတာဗျာလင်မယားလည်းမဟုတ်ဘူးသမီးစားအဆင့်ယူသွားပြီအဲ့ဒါကိုတော့ကိုကခွဲခိုင်းလို့တော့ဒါတဘာဝမကြောက်နော်ငကိုတွေကကိုပဲပေါအောင်စီးရုံနော်ကိုပဲပေါအောင်စီးရုံကိုအမြင်ကတ်လို့ခွဲခိုင်းတာမျိုးတော့ကျွန်တော်ခွဲမပေးပါဘူးနော်အဲ့ဒါမျိုးလောက်ခိုင်းရင်လည်းမစွမ်းပါသေးနဲ့ဆိုပြီးကျွန်တော်သစ္စာဆိုထားတယ်နော်တော့ကျွန်တော်ဘေးတင်ဟောတဲ့အခါမှာမိတ်ဆွေတို့အကျိုးရှိရာရှိကြောင်းကိုပဲကျွန်တော်စဉ်းစားတယ်သူ့အတွက်ငါဘာလုပ်ပြီးကောင်းမလဲဘလို့အကြံဉာဏ်ပေးရင်ကောင်းမလဲအဲ့တော့တချို့ကဘေးတင်မေးတတ်တယ်တချို့ကဘေးတင်မမေးတတ်ဘူးအဲ့ဒါလိုဟာမျိုးတွေရှိတယ်ဘေးတင်မေးရင်ဘယ်လောက်လဲတဲ့တဝူးကိုတသောနည်းနည်းလေးပို့တယ်မိတ်ဆွေကပထမဦးဆုံးဆိုလို့ရှိရင်တသောယူတယ်ဒုတိယဆိုလို့ရှိရင်15,000ယူတယ်အဲ့အဲ့ဒါလိုဟာမျိုးပေါ့နော်တခါတလေကြလို့ရှိရင်တော့စိတ်ကောင်းနှလုံးကလူစိတ်ဝင်နေရင်တော့အဲ့ဒါဒီနေ့ဆိုလို့ရှိရင်မျိုးသမီးတယောက်ပေးတယ်လာမေးတယ်လာမေးတော့သူ့ယောက်ျားပျောက်သွားတယ်တဲ့ဆိုင်ကယ်လည်းပါပါလူကလည်းဘလို့မှအဆက်အသွယ်မရတော့ပျောက်သွားတယ်ဘယ်ရောက်နေလဲဆရာတဲ့သိသလားရှင်းမလားပေါ့နော်ထဲနှစ်ယောက်ျားဘလို့ပုံလဲနှကမ်းမွေးနေလားဘာကြောင့်မေးတာလဲဆိုနှကမ်းမွေးနေလူတယောက်ကဆိုင်ကယ်တိုက်လို့အနီရောင်အဆင့်ဆိုစေးယုံမှာလွန်ခဲ့တဲ့တရက်နှစ်ရက်လောက်ကရောက်တယ်ဆိုတဲ့သတင်းကိုကြားတယ်မဟုတ်ဘူးတဲ့နှကမ်းမွေးမရှိတော့တော်ပါသေးတယ်အဲ့ဒါနဲ့သူ့ယောက်ျားတတ်ပုံပြတယ်ဆောစောကအစည်းအင်းဖြစ်တဲ့လူနဲ့မတူဘူးအဲ့တော့မတူတဲ့အတွက်ကြောင့်ကိုကဩဘာမှမဖြစ်ပါစေနဲ့လို့စူတောင်းရတာပေါ့နော်အဲ့တော့သူ့ရဲ့နမိတ်ကိုဖတ်လိုက်တော့တနေရာကိုရောက်နေတယ်ဒီနေရာကိုပြန်မလာခြင်းဘူးပြန်မလာရဲဘူးစိုးရိမ်ထိတ်လန့်မှုတွေကြောင့်တနေရာကိုရောက်သွားတယ်လို့သူကပြတာတယ်အဲ့တော့ဘာမှမပူနဲ့เนาะစားစရာမရှိတဲ့ငါ့ကိုပြောငါတက်နေတယ်များပန်ဖို့ပေးမယ်အဲ့အဲ့လိုမျိုးပေါ့နင်တို့မေးတဲ့နင်တို့ကဘယ်ရလဲလို့မေးလိုက်တော့အရာဝရီတိုင်းကြက်လက်ဖက်ကရွာလေးတရွာဟာဟာအဲ့ဒါနဲ့ဟိုးပြန်မယ်ဟိုးပြန်မယ်ဆိုတော့အဆင်မပြေဘူးလေအဲ့ဒီဘက်မှာပင်ပန်းမယ်ဆင်းရဲမယ်ငွေကြေးကရင်ပြည်နယ်လောက်အဆင်မပြေဘူးလေအဲ့တော့ကရင်ပြည်နယ်မှာကမြို့အနေထားနဲ့လည်းတာရတယ်လမ်းအနေထားနဲ့လည်းတာရတယ်လူတွေကြီးတော့တော်တော်ဆူဆူပြေပြေကောင်းကောင်းမွန်မွန်အဲ့ကြံတဲ့အရက်တွေသားလည်းမတူကရင်ပြည်နယ်ရဲ့နေမှုထိုင်မှုကပေါ့နော်နောက်ပြီးတော့အားလုံးအဆဆရရကောင်းလူရဲ့အသွေးအမွေးအယောင်ကအဆမတူအဲ့ဒီအတွက်ကြောင့်သူတို့ကိုဒီနေရာမှာပဲနေစေချင်တာပေါ့နော်ဒါအဲ့ဒီအတွက်ကြောင့်ဒီမှာပဲလှုပ်ဘာလှုပ်နင်းဘာလှုပ်တက်လဲဈေးရောက်တက်သလားဘာရောက်တက်တယ်ဆိုတော့အဲ့ဒါလည်းသူမလှုပ်တက်ဘူးတဲ့လေလှုပ်တော့လှုပ်ကိုင်းအလှုပ်
အဲ့လိုဟာမျိုးပဲလုပ်တတ်တယ်။ဟာအဲ့ဒါဆိုတော့ငါလည်းအဲ့ဒီအလုပ်လေးပေးစရာမရှိဘူး။အဲ့တော့နင်းဈေးရောက်တတ်တယ်ဟိဆိုလို့ရှင်တော့စပိန်လေးနဲ့ဟင်းဒီဟင်းရွက်တွေတင်မယ်။အဲ့တော့ငါးလေးတွေပစုံလေးတွေအဲ့လိုဟာမျိုးထည့်မယ်။လိုက်ရောက်ပတ်စံရတာပေါ့အထုပ်ကလေးတွေထုတ်ပြီးတော့ချိန်ပြီးတော့ဟာလား။တရက်ကို2000ကိုရင်းရင်တော့နင်းအတွက် 9000 ကိုကျန်မယ်။အဲ့တော့ဒီလောက်ဟာမျိုးကျွန်တော်အကြံဉာဏ်ပေးတာပေါ့။နော်အဲ့ဒီဟာအတွက်အရေးကြီးမရှိနဲ့ထုတ်ပေးလိုက်ပါမှာအမေ။အဲ့တော့သူကအဲ့လိုပြောလဲပြောလိုက်ပေါ့အဲ့ဒီကောင်မလေးကပါပြောတယ်ဆိုတော့ကျမစပိန်မနင်းတတ်ဘူးလေ။ဟာမသိကူကပဲလိုက်ပြီးတော့ဈေးရောက်ကြည့်ရပဲပုံပဲအဲအဲ့လိုဟာမျိုးတွေအများကြီးပေါ့ဗျာကူကတော့ကူကြည့်ချင်တာပေါ့ပန်ဖို့ချင်တာပေါ့အဲ့လိုဟာမျိုးတွေမကြည့်ရဘူးမြင်လည်းမမြင်ရဘူးကြားလည်းမကြားချင်ဘူးပေါ့နော်အဲ့လိုဟာမျိုးအပူတဲတွေလောကမှာနှိမ့်စင်နေများတပုံကြီးလားတချို့ကအခြေရေးနဲ့ပတ်သက်ပြီးပူပင်တော့ကတချို့ကစီးပွားရေးနဲ့ပတ်သက်ပြီးပူပင်တော့ကတချို့ကကျန်းမာရေးနဲ့ပတ်သက်ပြီးပူပင်တော့ကအဲ့တော့တချို့ရဲ့ကျန်းမာရေးဆိုတော့တော်တော်ဆိုးတယ်ပြင်စားတော့ဘာတော့ညာတော့အဲ့လိုဟာမျိုးဟာအပြူလေးတခါတော့အပြူလေးကောင်းပါလေကောင်းမွေးတွေလုံးဝမရှိတော့ဘူးကျော်ကောင်းမွေးကျော်ပြီးစေးရီယာပြင်းတော့လာလာပါပါဝါဝါဖြူဖြူလေးနဲ့ပိန်ချုံးပြီးကမ္မထမ်းရုပ်ပေါက်တော့ဟာငါဘလို့ကရင်ကောင်းမလဲပေါ့နော်အဲ့ဒါနဲ့သူ့ရဲ့ဇာတာအတွက်ငါလှုပ်ပြီးလို့ရနိုင်တာဟာရနိုင်တယ်ရနိုင်တယ်ဆိုတော့အဲ့ဒါသူ့ကိုအသက်နဲ့ပတ်သက်ပြီးရှည်ရရှည်ရောင်ကြမ်းမကြီးနဲ့ပတ်သက်ပြီးကောင်းမွေးကောင်းကြောင်းအမြင်ညွန့်ရတရားလေးနော်လိုအပ်တဲ့ဟာလေးတွေသူ့ကိုတက်စာလေးဘာတွေရှောင်းဘာတွေလူဘာတွေစားအဲ့ဒါလူဟာမိုးတွေညွန်ပေးလိုက်တာ3လလောက်နေလဲနေအဲ့ဒီကောင်မလေးကနှကန်းတလန်ပန်းတလန်နဲ့အမလေးတာတာနာနာဖြစ်သွားပြီအရင်တော့လို့မိရပိမိရချောင်းမဟုတ်တော့ကမထမ်းရုံမဟုတ်တော့လှပါပါကြီးလမ်းမှာတွေ့တာမှတ်တော့မမှတ်မိဘူးအဲနော်အဲ့ဒါမှ तू ကတော့နှုတ်ဆက်တယ်ဆရာတဲ့တမီးကိုမှတ်မိလားဟေးမသိမမှတ်မိဘူးဘယ်ရအောင်ဆိုတော့ဆရာစီလာတာလေးတဲ့ဟိုတုန်းကတဲ့လာခဲ့ဘူးတဲ့အကြပြီတဲ့ဆိုအဲ့ဒါနဲ့ဘယ်တော့လာလဲလွန်ခဲ့တဲ့6လလောက်ကလေးတဲ့အဲလာတော့မမှတ်မိဘူးတမီးအမိနဲ့လာတယ်မမှတ်မိဘူးတမီးအဲ့ဒါနဲ့အဲ့တုန်းကဆရာကတမီးကိုဘယ်လိုဟာမှုတွေစားခိုင်းနေပါလေလူခိုင်းနေပါလေရှောင်းခိုင်းနေဘလို့ရရရလေးပြီးတယ်ဆိုအဲသူပြောပြမှာကိုကရေးသေးသေးလေးပြန်ပေါ်လာအဲအဲ့လိုမျိုးလေးပေါ့နော်နောက်တချို့ခလေးနာမည်ပေးတယ်ခလေးနာမည်ပေးတယ်ပြီးတဲ့အခါမှာအဖေနာမည်လိုတယ်အမေနာမည်လိုတယ်နောက်ပြီးမွေးဖွားရဒေတာမွေးဖွားတဲ့အချိန်နောက်ပြီးတော့ခလေးရဲ့အသားရောင်အရာမောင်းအဲ့ဒါတွေလိုတယ်အဲ့ဒါကြမှာသူ့ကိုဘလို့ဟာမှုနဲ့ပေးတင်လဲဆိုတဲ့ဟာမျိုးလေးပေါ့နော်ကျွန်တော်ပေးတဲ့အထက်မှာတနင်္ဂနွေသားသမီးမို့လို့တနင်္ဂနွေနဲ့စမယ်ဆိုတဲ့ဟာမျိုးမပါဘူးအဲသူ့ဘဝတသက်တာအတွက်ကိုကြာကြာနာနာလုပ်ပေးရတာဖြစ်တယ်။အဲ့တော့ကျွန်တော်တို့အဲ့ဒီခလေးလေးလူလားမြောက်တဲ့အခါမှာကျွန်တော်တို့ကဒီလောကထဲမှာမရှိတော့သေသွားပြီ။အဲ့ကျွန်တော်တို့ပေသွားတဲ့နောက်ပိုင်းမှာအဲ့ဒီခလေးကလူလောကထဲမှာဆက်ပြီးတော့အသက်ရှင်ရမယ်၊ရပ်တည်ရမယ်၊စီးပွားရှာရမယ်၊နေရမယ်ဘဝမှာနော်။သူ့ကိုယ်သူစူးစမ်းအဲ့ဒီစူးစမ်းတဲ့အခါတွေမှာခက်ခဲခက်ခဲမရှိဘဲနဲ့တက်တောင်တက်တာနဲ့ဘဝမှာအောင်မြင်ဖို့အရေးကြီးတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ပေးတဲ့အမည်နာမကလည်းတော်တော်လေးကိုအားစားရမယ်။နော်ကျွန်တော်တို့နာမည်ပေးတဲ့ဆရာလုပ်တဲ့သူပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ခလေးတယောက်ကိုနာမည်ပေးမယ်ဆိုရင်ပေါ့ပေါ့တန်တန်မပေးနဲ့ကိုမသိရင်မတက်ရင်တက်တဲ့လူကိုမေးအာမနာနဲ့နော်အခုခေတ်ကဗျာအမိပေးဆိုပြီးတော့ကြိုက်တဲ့နေရာမှာရိုက်ရှာလိုက်တွေ့တာလေအဲ့ဒီတိုင်ပေးဘာကြောင့်လဲဆိုဒီခလေးလေးကျွန်တော်တို့မရှိတဲ့နောက်ပိုင်းမှာလူလောကအလဲမှာစင်းအောင်စင်းရဲနဲ့နေသွားမယ်ဆိုလို့ရှိရင်အဲ့ဒီခလေးလေးရဲ့ဘဝမှာလူလဲမလူနိုင်ဘူးဉာဏ်ပညာတွေလည်းအတွေးခေါ်နေတယ်အကုန်လုံးသူ့ရဲ့ဘဝမှာမွေးသွားမှာပေါ့အဆင်မပြေဘူးအဲ့တော့အဲ့ဒီကလေးတွေကကျွန်တော်တို့ပေးလိုက်တဲ့နာမည်ကြောင့်အသက်ရှိမယ်ရန်သူလဲနေမယ်အိမ်အောင်ရကောင်းလဲကြမယ်အိမ်အောင်ပြုတ်ရလဲနောက်ကြမယ်အဲ့အဲ့လိုမျိုးလေမိဘကြီးကိုမောင်နှမကိုတိတက်တော့ကလေးဖြစ်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကတမလုံးဘဝနေပြီးတော့သူ့အတွက်ဝမ်းသာပီတိဖြစ်နေမှာဒါကြောင့်မဆိုအဲ့ဒီကလေးလေးလှူဒန်းနေဟာတွေအဲ့ဒီကလေးလှုပ်တဲ့ဟာတွေကကျွန်တော်ကြော်စင်းပေးတယ်ဖြစ်လို့ရှိရင်ကျွန်တော်ကြော်စင်းဟင်းနဲ့ဆိုင်တာပေါ့သူပြုတဲ့မြတ်အကုသိုလ်ကောင်းမှုအလူဒါနတွေကိုကျွန်တော်ကအေးရဲ့အေးရဲ့အကြောင်းပဲပေါ့နော်ကျွန်တော်ကြောင့်ကျွန်တော်ပေးလိုက်တဲ့အမိနာမလေးကြောင့်သူ့ရဲ့ဘဝကောင်းစားသွားတယ်ဆိုလို့ရှိရင်ကျွန်တော်အသက်ကြီးသွားတဲ့အခါမှာတမလုံးဘဝနဲ့ပြီးတော့ဒါရုခေါ်နိုင်မှာပေါ့ဗျာကျွန်တော်အဲ့ဒါလေးပဲမျှော်လင့်တယ်ကျန်တဲ့ဥစ္စာအဲ့ဒီသူ့စီကဘာမှအကျိုးမြတ်ကျွန်တော်မမျှော်လင့်ဘူးအဲဒါကကျွန်တော်ရင်ထဲကစံသာအမှန်ပါပဲအဲ့တော့လုပ်ငန်းနာမည်တွေတချို့ကလုပ်ငန်းနာမည်တွေဇောက်တိဇောက်ထူတွေပေးထားတယ်ပေးတင်လားမပေးတင်လားဆိုတာလည်းမသိဘူးအဘူအေးအဖူအမအဲ့တော့ဘယ်ညာကြားလို့မလို့အဲ့ဒါမျိုးတွေတော့သူတို့နားမလဲခေါ်လို့ကောင်းပြီးရောဆိုပြီးတော့ပေးတာမျိုးတွေရှိတယ်အဲ့လိုလုပ်ငန်းနာမည်ပေးတာမှားတယ်ဟိဆိုလို့ရှင်လဲဘဝမှာတော်တော်ပြင်းမှန်းခက်ခဲတယ်အချိန်ဆိုတာပြန်ယူလို့မရဘူးဗျမနေ့ကပြီးသွားပြီမနေ့ကပဲကြံခဲ့ဒီနေ့မနေ့ကအချိန်ကိုပြန်ယူဖို့မရတော့အဲ့တော့အမိပေးတယ်ဆိုတော့လုပ်ငန်းနာမည်ပဲပေးပေးကုမ္ပဏီနာမည်ပဲပေးပေးကလေးနာမည်ပဲပေးပေးအရင်အရေးကြီးတယ်နော်မပေးတဲ့တော့အရာတွေရှိတယ်အမိနာမတွေပါပေါ့နော်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်သူလည်းလူပဲကြာကောင်းကောင်းမွန်မွန်ဖြစ်ချင်ပါပေါ့နော်အဲ့တော့ဇာတ်လေးပုံမှာအများကြီးမူပါတယ်ကဲ
ဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးနားကြီးသွားပြီးထင်းနဲ့ကျွန်တော်တော်ကီဖုတ်တာနော်ဒီမဆုံးကြောညံ့နေတာတဲ့ဒေးလာရှိပြီအဲ့ဒါကအဲ့ဒီဟာကအကျိုးနဲ့ဆိုင်တယ်အဲ့တော့အဲ့မှာကြောက်ပရောင်းသူတဲ့မြို့မှာရှိတယ်အဲ့ဆရာတန်းထောင်းလာမသူလည်းမလို့ကျွန်တော်ကိုတလောရတော့သူ့ပုံနဲ့အတူတူတွဲပြီးတင်းတယ်အဲ့ဒီဆရာကြီးမှာသူကနေသူကတစ်ချက်တည်းပဲနေလိုက်တယ်ဒီနေရာလေးကိုတစ်ချက်တည်းပဲနေလိုက်တယ်ကောင်းပါပြန်တော့မဖြစ်တော့ဘူးเนาะဒီပြက်နေတဲ့လူသားလေးသူ့စီကိုပြေးပြီးတော့ခေါ်လာတယ်သူနှိပ်ပြီးတာနဲ့နိုင်ခွဲလောက်နေတဲ့နေရာကောင်းအဲ့ဒီလေးပြက်တဲ့ဥစ္စာထားလျှောက်တယ်အဲ့လိုမျိုးအများကြီးပဲဗျတလုံးကောင်းကိုက်ဝေဒနာဆွဲကတည်းကသူလေသူစီသွားကောင်းသွားတယ်အဲ့ဒီကြောက်ပြောင်းမှုမှာစုံလန်းကြည့်တယ်နော်ဆရာတန်ထွန်လာဘာတူလာမသိဘူးလေအဲ့မှာစီဆက်ရှိတယ်အဲ့ဒီစီဆက်ကနေပြီးတော့သူအဲ့နောက်မှာအဆောင်ကြီးအကြီးပဲအဲ့ဒါမျိုးသူနှိပ်ပေးတယ်သူတယောက်ကိုသူကငါးပေါင်းလို့တယ်ဒီမှာကောင်းတယ်ပေးရသူနဲ့တန်တယ်အဲ့ဆရာကိုစုံလန်းကြည့်နော်ကြောက်ပြောင်းသူကအကျော်ညက်တာဒီမှာစုံကျော်ညက်တာအဲ့ဒီဆရာကိုစုံစမ်းကြည့်နော်အဲ့ဆရာကောင်းတယ်ကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေတွေအားလုံးချမ်းသာကိုယ်စိတ်မြဲပါစေနော်